တော့လိုက်တာဖူးသေးတယ်တပည့်တော်ကိုပါမယ်တို့သာဖူးသေးတယ်ဆရာတော်တခါရှင်နေလားရှင်နေမှာတော့ဒီဝင်းနေကြည့်ဝင်းနေမှာခင်ဗျာဒီဝင်းမမေးတယ်ဟုတ်ပါဗျာပြီးတော့မျိုးကြီးကိုရောက်ပါမယ်မျိုးကြီးကဖြစ်မင်းမျိုးသိမ်းမျိုးသိမ်းမျိုးသိမ်းညီတေးကတတိယမသိသူလည်းဂျပန်ရန်ကုန်မှာရောက်နေရိုက်ရောပါရန်ကုန်ရေရောက်နေနင်းတို့မျိုးနင်းတို့မသိဘူးရေနင်းတို့ပဲကြီးမျိုးသိညီနူပဲစားအေးတင်ပါရန်ရောက်နေပြီဗျာဩအေးအေးဒီဘူးတို့ကဂျပန်ရှိတဲ့ထင်နေတာဘူးတင်ပါပါခင်ဗျာအေးအခုတော့ပြန်သွားတာပြန်ရောက်နေတာမပြောတာပြန်မြအရာတော့ပြန်မြောက်တယ်ပြန်မြအရာဂျပန်မှာအေးတောင်ကြာပါလေကောင်းနေခရီးစီယံကဗုဒ္ဓဘာသာအတုသမီးရတင်ပါခင်ဗျာဗုဒ္ဓဘာသာပါပဲတင်ပါခင်ဗျာသူတို့အဲခရီးတော်ပြမဟာကယေဟူဒီဘာသာအစ္စရီတင်ပါခင်ဗျာခရီးယန်ဒီတိဘက်ပြီးအရိယာဗုဒ္ဓမထေထံမှာဆက်ရှင်တဲ့ဘာသာကတင်ပါပါဘုရား။ကိုရင်ဝါရတယ်။တင်ပါပါ။အဲယဟန်ဆေဝါရ။တင်ပါပါ။အဲ30ပြီးတော့ရိယဗုဒ္ဓမထေရယဟန်တမထေရပြီးတော့ဘိညာယ။တင်ပါပါ။အဲတော့ဒုက္ခဟိုခရစ်တော်ဆိုတာဒုစာလို့တော့သူ့ဘွယ်ကဇီဝဂိရိဒါဘူး။ဇီဝဂိရိဒါနဲ့ဂျီဇခရစ်ဖြစ်တာ။တင်ပါ။အဲဒုက္ခသူ့လူမျိုးကိုဒီဗုဒ္ဓဘာသာကိုသိစေခြင်းနဲ့ဣသရေကလည်းအဲကောင်းမာတဲ့မျိုးတင်ပါဗျာပြီးတော့ဣသရေဝါဒကတင့်ကိုပါတစ်ချက်ချရဲ့သင်ကနှစ်ချက်ပြန်ချပါတင်ပါဗျာဒါဣသရေဝါဒတင်ပါဗျာဣတင့်မျိုးလုံးတစ်ပတ်ကိုဖောက်ရင်သင်ကသူ့မျိုးလုံးနှလုံးပံဖောက်ပါတင်ပါဗျာအဲ့ဒါကိုဒီကဗုဒ္ဓဘာသာနဲ့ကဟောရမှာကဆန်းကျင်ဘက်ကူဟဲ့ဆန်းကျင်ဘက်ဆိုตุ๊ตํามาๆตีนี่ล่ะตูแลตีดาเว้ยตูแลตีดาเว้ยตุ๊เสียก็แลตีดาเว้ยตั้วขึ้นมาเนี่ยมันลุบโตหญิงขึ้นมามาใจตะโลไถใจตะโลไถก็อยู่ใจตะยาล่ะยายานี่ครับจะไถก็ไม่ได้สู้ไม่ได้นะเอ๊ะมีไถงงหมอเปลี่ยนไถมาล่ะไถไทงงหมอเปลี่ยนไทมาแล้วไทอ๋อไม่ไทไม่ยอมโทษดิไทไทเยๆฉิรอมนายยูจงโทษนี่โทษแต่พี่ตัวตีดูมานี่ชินชินไม่สิรออายุอายุนี่โทษนะคุยรู้มั้ยครับแกว่าเปล่าเลยคุยอ่ะมั้ยแหละดีกว่าอย่าคุยไปแล้วตะพี่ว่าชี้อยู่สิรอตัวไม่คุยโอ้ล่ะอุมาตีกานี้นี่บิโบซะบาคุยอูยังไงตีกานี้รอအဲ့ဒါပါကိုခွဲခဲ့ရမှာဟင်အဲ့ဒါခွဲပဲဒီတိုင်းပဲတည်တာဟင်အဲ့ဒါနဲ့သူ့ပြည်သွားပြီးတော့တရားဟောတာတင်ပါဗျာအဲတဲ့ဘဲဘဲမျိုးလုံးကိုဖောက်ရင်ညာဘက်ပါထိုးပြလိုက်ပါတဲ့ဘဲဘဲပါကိုချရင်ညာဘက်ပါပါထိုးပြပါဆိုဟိုနဲ့ပြောပြန်လေတင်ပါတင်ပါဗျာအဲ့ဒီသားမီရီရဲ့သားကသူတို့ဘာသာကိုဖြတ်တယ်ဆိုတော့အဲဆိုဆိုရတာအဲ့ဒီမှာအဲ့ဒီတော့ငါပြင်သိပြင်အောင်ချုပ်ထားတယ်ပါဗျာသူတို့တန်းပြီကအဲ့ဒီမှာတူကိုတတ်ပြတာသူတို့ဟွာတဲ့ရာသွေးနဲ့တိုင်ပြွားရင်စအိုးဝါကိုတစူးတူဝါနဲ့ထိုးပြတတ်ပြတာတင်ပါဗျာသူတို့သူကမြတ်တာစင်လေတင်ပါဗျာအဲအဲကူထဲမှာပြစ်ထားတော့သူမြတ်တာစာနဲ့ပြန်ပြီးတော့ထွက်သွားကူထဲကထွက်သွားတာဗုဒ္ဓဘာသာပါပဲ။ဒါဆိုဗုဒ္ဓဘာသာလို့ပြောရင်ဘုရားကိုဣသရေကခွင့်မပြုမှာဆိုတဲ့အတွက်သူ့ကိုတမန်တော်ဆို။ယေဟောဝါရဲ့တမန်တော်ဆိုတော့အဲ့ဒါနဲ့ဝင်ရတာ။ဒါကတော့ဆရာတော်ကိုသိတော်မူတမန်တော်ဖြစ်တယ်။ဒါကတော့ဆမစီသူပါသူ။ဒါတည်းလူလီဆမစီပြာ။အေးဒါနဲ့ခရိယာဖြစ်တာအတူတူပဲ။ကိုယ်တို့ဟောပေါ်ပြကိုကုသိုလ်ပြုခဲ့ပါပြောအတူတူသမထနဲ့ဝိပဿနာကြာကုန်တာကိုရတယ်။ပြန်ပါဗျာ။သူတို့မှာဝိပဿနာမရှိဘူး။သူကဟိုတို့ဝိပဿနာရောသမထရောရှိတယ်။ဒါပဲကိုရတယ်။ပြန်ပါဗျာ။ဒီလုံစည်ရတော့ဒီဆောင်ရောရဲ့ဒီဘောင်းလေးကိုဒီအုပ်ဖြစ်ပါလား။သူဘယ်လုံတည်ရဲ့ဖျားချက်ပါမလဲ။ဒီအုပ်စီရာဖြစ်ခဲ့သေးတယ်။ဟုတ်ကဲ့လား။ဒီလုံတည်တယ်ဘောရဟောတည်တယ်လို့ပြောတယ်ဒုစမဟဲ့ဝုံညီလည်းငါဟောတော့သူက
ရှင်ဘုရားအတွက်ခရိယံဘာသာသူတို့ရဲ့အရှင်ကအကုန်လုံးခံယူရဲဆိုပြီးတော့အပြည့်လုပ်တိုင်းเออไอ้ตัวไอ้หลอมิวโตกะเฉิมมาตีนไปได้ไต่ๆบัวมาบ่เฮ้ยว่ากะเฉิมมาได้ไอ้ตองจ๊ะเอออะพวาตบอดูโลนี่มาบ่ตีดาวไม่ตีไล่เสียตะบี้รอเปียวเปียแต่ซุนพงอ่ะชอบตาเด้รู้เสียတော့เนี่ยก้านเสร็จจ่อแกนี่คู่ก้านเสร็จจ่อแกนี่พุทธภาษาเปียงไล่တော့รู้เปียวล่ะบ่เปียวรู้ตัวนี้คริสเตียนอัปปี้ปาปี้เด้อ๋อมาเอ๊ะๆๆยะฮานี่บับผีราสิเด้เลยติมาพะยาตูรัวเอริไดมาเว้ยติมาพะยาตูสาหลูတော့โลกาจองผิดเด้อภิโลกตบาวะนี่เจตยินเจตมุสีรินาก็โลกตบาวะนี่ไอ้เจตมุก็ไม่ตายะโซเด้พะยาเยကိုယ်တော်ဥပဒေကိုချိုးပေါက်တာကိုဗနာတိဝိဇ္ဇခေါ်တယ်။တင်ပါဗျာ။အာနာချိုးပေါက်မှုပေါ့။တင်ပါဗျာ။အဲ့တော့လောကပြည့်နဲ့အာနာပြည့်နှစ်ပြည့်ရှိတာ။တင်ပါဗျာ။အဲ့ဒါကိုဟိုဒေသနာကြားတယ်ဆိုတာအဲ့ဒါကိုအပြည့်ကိုခွင့်လို့ဟိုခွင့်လို့ဖို့တောင်းပန်တာလေ။တင်ပါဗျာ။အင်းတို့ဒေသနာကြားအပြည့်ကိုခွင့်လို့ပါဆိုခွင့်လို့တာကတို့ဖျားအာနာတော်ကိုလူကျူးတဲ့အပြစ်သား။အဲ့ဒီเออว่าดูดีตนาจ้ารอเปี่ยวมาบ่โหเจ็ดตัดตาเดสีรนากานีมิระล่ะเจนี่นี่ครับเบบาตาวินผิดๆเบลูญูผิดๆเอ๊ะไอ้อะไรชื่อมาบ่เฮ้ไอ้ไอ้อะไรวินนี่ไอ้อะไรโตติบ่มาบ่บ่มึงแต่ไม่ตีเนี่ยเอาซะล่ะโหเหรอเอ๊ะๆ2ปีสิล่ะโหเดเดครับนี่นี่เจ็ดตัดรู้สิหูโหเจ็ดกูตัดได้ด้วยโหดูขอรอกะเลซาลุนี่นูขอราบ่กานเลซาบ่เฮ้นอกตะกากูก็เจ็บบ่ว่าหยอดแต่ตูก็ดูผิดนี่กูเลยเปลี่ยนตัดมาบ่ฮะจีรณาไตเอรากะโลกวิสาลุขอเด้ปานาติวิสาสว่าพญาศีเยอานาเจ็บบ่โดตูตูว่าตัดอะเดกูไม่ตายะสุเด้พญาเยอานากูโหว่าโลจูลุท่าล่ะดิเออ2ปี2ปีสิล่ะกูฮะเนี่ยพี่สิรอเดธนาจ้ะรอตะบี้รอเจตมีบาเลยพะยาสูโหว่าเดธนากังกาน้อมบะตะเนี่ยรอมามาพะยาน้อมบะตะปาผู้พะยาเอรากูเดธนาจ้ะเลยขอล่ะเอมาพะยาเอรากะพะยาเยอานารออภิกะตาหลุดทาเอมากูเจตมุกะนีมะระล่ะเอมาพะยาเอเอราจีวินีนาเรโหวินออกเปียวเปียวพะยาเอเออราตรุกริยางาเอราอยู่ตัวไปแล้วตรุบารุพญาศีตะเคียนชื่อกูตั้วต้องมาได้เองพญาศีพญาตะเคียนกาตาวอยู่ดีเต็มมาพญาเอ๊ะเอ๊ะเอลอเยมเอ๊ะพญาตะเคียนกาก็บาตัดနိုင်มาတော့เว้ยพี่รอโดสาเรเปียวๆยินตูก็ญมาตองปฐมสังบุญมาสิดาบาเฮ้เต็มมาพญาသာလူခေါ်တော့မှာပြမကြီးပေါ့ပြမပါညပြမပါတိသေစာပြမဘုရောတိဟိတာမဟာပြမဆိုတဲ့အဲ့ဒီပထမဆုံးသုံးပုံကမဟာပြမကြီးဟာပြမပါညသူကအသက်တခါရှိတယ်တခါရှိတော့ခုဟိုတို့ဒီမြေကြီးစားတဲ့တန္တရာစကားစားသူကပြမဖြစ်နေတာလေပြမအဲတန္တရာဒီကဘာကြီးမပြတ်မချင်းပေါ့ဟဲ့ပြမဒီကဘာနဲ့အတူပြတ်မှာဒီကတော့နေဘူးခဲ့တို့သာသာလို့စကြဝဠာတိုက်တောင်းဆိုတာဒါကန်တူကျုပ်ပြီးစကြဝဠာတိုက်တောင်းကိုလိုကပါပေါင်းတောင်းပေါ့ပြန်ပါဗျာအဲ့ဒါကန်တူကျုပ်ပြီးပြန်ပါဗျာဖြစ်လဲတူတူပြက်လဲတူတူအဲ့ဒါဒီမှာလိုက်ပြန်ပါရဲ့အဲ့ဒီထိအဲ့ဒီကဘာပြက်တဲ့စီထိအဲ့ဒီမှာပြန်ပါကြီးကနေရတာပြန်ပါဗျာအဲ့တော့သူ့ကိုယ်သူမသိဘူးပဲထင်တာပဲပြန်ပါဘယ်ကလာကမှသူမသိဘူးလေဘယ်မှာဆုံးမလဲသူမသိဘူးလေအဲ့တော့သူ့ကိုယ်သူထာဝရเออဖြစ်တာအဲ့တော့နောက်မှလာတဲ့ဟိုအိန္ဒိယကအများဆုံးဇံလုပ်တာဟုတ်ခဲ့အဲ့ဇံဝင်စားတဲ့ပုဂ္ဂိုလ်ဒီပထမဇံလာရောက်တဲ့ပုဂ္ဂိုလ်ဒီရောက်လာတယ်အဲသူတို့ကငါဖန်ဆင်းလို့ရောက်တာငါတောင်းတလို့ရောက်တာတင်းတို့ငါမိန်တိုင်းနေရမှာသူတို့ရဲ့ဓာတိကဟိုအဲကဘာတကွဲမှပြည်တည်ဘွယ်နေ့တောင်းဆိုအဲစုတီဟဲ2000ဆိုစုတီအဲ့ဒါဘာလို့သူမိချလို့ဟိုလိုပြန်လာအဲ့ဒီကနေအဲ့ဒီမြန်မာ
ကပြန်လာတဲ့အိန္ဒိယကလားတွေကပြောတာပေါ့ဟဲ့သူ့ကိုထာဝရဘုရားသခင်ကဖန်ဆင်းတာကိုထာဝရဘုရားသခင်ကဟိုတန်ခါလူပြန်လာရတာနဲ့အဲ့ဒါနဲ့ထာဝရဖြစ်တာအဲ့ဒီအိန္ဒိယရဲ့ထာဝရကိုသူကဣရိဝခေါ်တာပေါ့မိုဇလင်ကထာဝရခရိယန်ကထာဝရပြီးတော့ဣသရေလကယေဟူဝါအဲ့ဒါတူတူပဲမဟာဗြဟ္မာကြီးကိုယ်ဝယ်လားပြမတော်မဲ့အထက်ဆုံးကသုဒ္ဓဝါဒမဟုတ်ဘူးအောက်ဆုံးကအေးအဲ့ရာကြီးကိုဖရာလို့ကိုးကွယ်တာဟဲ့ကြည်ဝင်းတို့မျိုးကအေးအဲ့ရာဖရာတော်တို့လို့အဲ့လိုဖြစ်တာကျော်ပြတပြီတော်တပန်တာရပြာကတင်ပြာတခင်တာရပြာထံမှာနမိတ်လက္ခဏာကိုတောင်းပန်လို့နေတော့ရ၌ဖြစ်စီမြင့်သောအထက်အရ၌ဖြစ်စီတောင်းပန်လို့ဟုအာခမင်းကိုမိန့်တော်မူလျှင်အာခမင်းကအကျွန်ုပ်မတောင်းပန်ပါတာရပြာကိုမစုံစမ်းပါဟုပြန်ပြော၏ထိုအခါဟေရှာယကအိုဒါဝိအမျိုးသားတို့နားထောင်ကြလို့တင်တို့သည်လူကိုညီးငွေစေသည်သာမကငါကူးကွယ်သောဖျားသခင်ကိုညီးငွေစေကြမည်လို့ထိုကြောင့်သာရဖျားသည်ကိုတော်တိုင်းနမိတ်လက္ခဏာကိုတင်တို့အားပေးတော်မူမည်ကြည့်ရှုလို့သူတို့သမီးကညာသည်ပရိသေရေဆွဲယူ၍သားယောက်ျားကိုဖွမ်းမြင်လက်တန်ထိုသားကိုအီမန်ဝေလအမည်ဖြင့်မှဲ့ရလက်တန်ထိုသူသည်မကောင်းသောအရာကိုပယ်၍ကောင်းသောအရာကိုရွေးယူတတ်သည့်တိုင်အောင်နုဒန်းနှင့်ပြားရည်ကိုစားရလိမ့်မည်သူတို့ငယ်ဒီမကောင်းသောအရာကိုမပယ်ကောင်းသောအရာကိုမရွေးမယူတတ်မီတင်ကြောက်သောရှင်မင်းနှုတ်အစိုးရသောပြည်သည်စွန့်ပြစ်သောအရာဖြစ်လိမ့်မည်အငယ်19မှ25ဧဖရင်မျိုးသည်ယူရာမျိုးနှင့်ကွာသွားသောနေ့မှစ၍မဖြစ်ဘူးသောနေ့ရက်ကာလကိုထာဝရဘုရားသည်တင်းအပေါ်၌၎င်းတင်းဤလူများအပေါ်၌၎င်းတင်းအမျိုးရင်းအပေါ်၌၎င်းရောက်စေတော်မူမည်ထိုကာလ၌အေဂုတုမြစ်လက်ကြားတို့အနားမှရှိသောရင်ကောင်ကို၎င်းအာရှုရိပြည်၌ရှိသောပြားကောင်ကို၎င်းနှိုးဆော်တော်မူသည်ဖြင့်သူတို့သည်လာ၍လူစိတ်ညံသောကြိုင်များ၆ယားတောအုံကျက်စားရာများအပေါ်မှအကုန်စင်နားချလိမ့်မည်ထိုကာလတွင်မြစ်ကြီးတစ်ဖက်၌နေသောသူအာရှုရိရှင်မင်းဒီဟုသောငားသောတင်တုံးဖြင့်ဒါရတ်ဖျားသည်စပင်းနှင့်ခြေမွေးကိုရိတ်တော်မူမီမုတ်ဆိတ်ကိုလည်းပယ်ရှင်းတော်မူမီထိုကာလ၌လူသည်နောမကလေးတကောင်တိုးစိတ်နှကောင်ကိုမွေးစားလျင်သူတို့၌များစွာသောနှုတ်ကိုရသည်ဖြင့်နှုတ်ဒန်းကိုစားရ၏ပြည်၌ကြံ့ကျွင်းသမျှသောသူတို့သည်ထောပတ်နှင့်ပြားရည်ကိုသာစားရကြလိမ့်မည်ထိုအခါစပင်းတွင်ပင်တထောင်ရှိ၍ငွေတထောင်အဖိုးထိုက်သောစပင်းဥယင်တိုင်းစုပင်မျိုးတက်တက်ဖြစ်ရလိမ့်မည်လေးနှင့်မြားကိုဆောင်လျက်ထိုအရက်သို့သွားကြလိမ့်မည်မြေပြင်လုံး၌စုပင်မျိုးတက်တက်ဖြစ်ရလိမ့်မည်ပောက်တူးနှင့်တူးဆွာရာတောင်ရာချစ်သည်မြတ်တို့သည်စုပင်မျိုးကြောင့်အဘဲသူမျှမချင်းဝတ်သဖြင့်နွားလူ၍ကျက်စားရာတိုးစိတ်တို့ကြုံနေရာဖြစ်ရကြလိမ့်မည်ဟုဟောလေ၏တိမကူငါတို့ဟောပြောသောသတင်းစကားကိုအပေသူယုံသည်နီသာရဖျား၏လက်တော်သည်အပေသူအားထင်ရှားတော်မူသည်နီသာရဖျား၏ကျွန်းသည်အညွန့်ကဲ့သို့၎င်းတွေ့ချောက်သောမြေ၌ပေါက်သောအတက်ကဲ့သို့၎င်းရှေ့တော်၌ကြီးပွား၏ပမာဏပြုစရာအစင်တင့်တယ်ခြင်းမရှိချစ်လိုပွေသောမျက်နာလက္ခဏာနှင့်မပြည့်စုံမထီမဲ့မြင်ပြုခြင်းကိုခံ၍လူတို့တွင်အယုတ်ဆုံးသောသူဖြစ်၏ညဉ့်ညင်သောသူနာကြီးခြင်းဝေဒနာနှင့်ကျွမ်းဝင်သောသူဖြစ်၏သူတစ်ပါးမျက်နာလွှဲခြင်းကိုခံရသောသူကဲ့သို့ဖြစ်၏မထီမဲ့မြင်ပြုခြင်းကိုခံလျက်ရှိ၍ငါတို့သည်မယုံကြည်သို့တော်လည်းထိုသူသည်ငါတို့အနာယောဂဝေဒနာများကိုယူတင်ဆောင်ရွက်လေ၏ဒဏ်ခတ်တော်မူခြင်းကို၎င်းဘုရားသခင်ဆုံးမ၍နှိမ်ချတော်မူခြင်းကို၎င်းခံရသောသူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြပြီထိုသူသည်ငါတို့လွန်ကျူးခြင်းအဖြစ်များကြောင့်နာကျင်စွာထူးခြင်းနှိမ့်ဆက်ခြင်းကိုခံရလေ၏ငါတို့၏ညီတဲ့ချင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အပြင်ငါတို့သည်အနာပြုတ်လျက်ရှိကြ၏
ငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွဲလျက်ကိုလမ်းသို့အတီးအီးလိုက်သွားကြသည်ဖြစ်၍သာဝရဖျားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏ထိုသူသည်နှင်းဆဲခြင်းနှင့်နှိမ်ချခြင်းကိုခံ၍နှုတ်ကိုမဖွင့်ဘဲနေ၏အတီးတချင်းဟံဆောင်းသွားသောသူတငယ်ကဲ့သို့သူ့ကိုဆောင်းသွား၍သူသည်အမွေးညှက်သောသူရှိမှမမြည်ဘဲနေတကဲ့သို့သူသည်နှုတ်ကိုမဖွင့်ဘဲနေ၏မတရားစွာစီရင်ခြင်းအပြင်သူကိုထုတ်သွားကြ၏အသက်ရှင်သောသူတို့၏နေရာမှသူကိုတုတ်တင်ပယ်ရှင်းသည်ဖြစ်၍သူ၏အမျိုးအနွယ်ကိုအဘဲသူပြန့်ညွန်မည်နီငါ၏လူမျိုးအဖြစ်ကြောင့်ဒဏ်ခတ်တော်မူခြင်းကိုခံလေ၏ပြစ်မှားခြင်းကိုမပြုသူ၏နှုတ်၌မှုသာမရှိတော်လေလူစုတို့နှင့်အတူမြေမြုပ်ခြင်းကစီရင်ကြ၏တို့ရတွင်တည်ပြီးမှတတိ၌ရှိ၏အငယ်တစ်ဆယ်မှဆနှစ်ထာဝရဖျားသည်သူ့ကိုနှိပ်ဆက်ခြင်းကအလူတော်ရှိ၍နာစီတော်မူ၏သူသည်အပြစ်ဖြေသောရစ်ကိုပူဇော်ပြီးမှအမျိုးအနွယ်တော်ကိုမြင်ရလိမ့်မည်အသက်တော်လေရှိလိမ့်မည်သာရဖျားဤအကြံတော်သည်လေသူဤလက်၌ပြည့်စုံခြင်းသို့ရောက်လိမ့်မည်မိမိစိတ်ဝိညာဉ်ခံရသောဝေဒနာဤအကျိုးကိုမိမိမြည်၍အားရလိမ့်မည်ထိုဖြောက်မှတ်သောငါဤကျွန်ကိုတည်ကျွမ်းခြင်းအပြင်သူသည်အများသောသူတို့ကိုဖြောက်မှတ်ရ၌တည်စေလိမ့်မည်သူတို့ဤအပြစ်ကိုကိုယ်တိုင်ဆောင်ရွက်ရ၏သူတို့မိမိအသက်ကိုတည်ခြင်း၌တွင်း၍မတရားသောသူတို့နှင့်ရေတွဲ့ဝင်ခြင်းသို့ရောက်သည်ဖြင့်လူများတို့၏အပြစ်ကိုဆောင်ရွက်၍မတရားသောသူတို့အဖို့တောင်းပန်သောကြောင့်လူကြီးတို့ကိုသူ၏အဖို့ဖြစ်စေခြင်းကငါခွင့်မိအစွမ်းတတ္တိရှိသောသူတို့ကိုသူ၏လက်ရာဥစ္စာကဲ့သို့ကိုယ်တိုင်ဝေဖန်ရသောအခွင့်ရှိလိမ့်မည်အငယ်တမငါအာဗြဟံနှင့်ဒါဝိဒ်တို့မှဆင်းသက်တော်မူသောယေရှုခရစ်၏ဆွေတော်စင်မျိုးတော်ဆက်စင်ဟုမူကားအာဗြဟံသားဣဇက်ဣဇက်သားယာကုပ်ယာကုပ်သားယူဒမှစ၍ညီနောင်တစုယူဒသည်မိမိခင်မွန်းတာမာတွင်မြင်သောသားဖာရက်နှင့်ဆာရတ်ဖာရက်သားဟေဇယုန်ဟေဇယုန်သားအာရန်အာရန်သားအမိနဒတ်အမိဒတ်သားနာရှုံနာရှုံသားဆာလမုန်ဆာလမုန်သည်မိမိခင်မွန်းရာခတ်တွင်မြင်သောသားဘောဇဘောဇသည်မိမိခင်မွန်းယူသတွင်မြင်သောသားအောဘက်အောဘက်သားယေရှေယေရှေသားဒါဝိမင်းကြီးသည်အငယ်6မှ16ဒါဝိမင်းကြီးသည်ဥရိယာ၏ခင်မွန်းဖြစ်ပူးသောမိမတွင်မြင်သောသားရှောလမုန်ရှောလမုန်သားယောဘောင်ယောဘောင်သားအပိယအပိယတာအာတာအာတာတာယောရှပယောရှပတာယေဟောယံယေဟောယံတာအိုစီအိုစီတာယောတန်ယောတန်တာအခတ်အခတ်တာဟိဇကိဟိဇကိတာမနာရှိမနာရှိတာအာမုံအာမုံတာယောရှိယောရှိတာယောယကင်ယောယကင်သည်ဘာဘူးလုံမြို့သို့နေရာပြောင်းကန်ဤတွင်မြင်သောတာယေခောနီမှဆ၍ဤနောက်တစုတည်းဘာဘူးလိုမျိုးတို့နေရာပြောင်းသည့်နောက်ယေခောနီသားရှာလတေလရှာလတေလသားဇေရုဘဘေလဇေရုဘဘေလသားအာပြုတ်အာပြုတ်သားအီလျကင်အီလျကင်သားအာဇောအာဇောသားဇာတုဇာတုသားအာခိမ်အာခိမ်သားအီလုတ်အီလုတ်သားအီလဆာအီလဆာသားမတန်မတန်သားယာကုပ်ယာကုပ်မြင်သောသားကမာရိ၏ခင်မွန်းယောသတ်သည်ထိုမာရိသည်ခရစ်ဟုခေါ်ဝေါ်သမုတ်သောယေရှု၏မယ်တော်ဖြစ်၏အငယ်18မှ27ဤသို့လျှင်မျိုးစဉ်နွယ်ဆက်ပေါင်းကားအာဗြဟံမှသည်ဒါဝိဒ်တိုင်အောင်တစ်ဆက်လေးဆက်ဒါဝိဒ်မှသည်ဘာဘူးလုံမျိုးသို့နေရာပြောင်းသည့်တိုင်အောင်တစ်ဆက်လေးဆက်ဘာဘူးလုံမျိုးသို့ပြောင်းပြီးမှသည်ခရစ်တော်တိုင်အောင်တစ်ဆက်လေးဆက်ဖြစ်သည်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူသောအကြောင်းအရာဟုမူကားမေရောမာရိသည်
ယောတနှင့်ထိမ်းမြန်းဆောင်နေ၍မရှက်တည်မီတွင်တန်ရှင်သောဝိညာဉ်တော်ကြောင့်ပရိသေဆွေးနေ၏သူ၏ခင်မွန်းယောတသည်သူတော်ကောင်းဖြစ်၍မာရိအသွေးကိုမပြတ်စေခြင်းသောကြောင့်တိတ်ဆိတ်စွာစွန့်ပယ်မိဟုအကြံရှိ၏ထို့သောကြံစီ၍နေစဉ်တွင်အိမ်မက်ကိုမြင်ရသည်မှသာဝရဖျား၏ကောင်းကင်တမန်သည်ထင်ရှား၍ဒါဝိအမျိုးယောသန်သည်၏ခင်မွန်းမာရိကိုထိန်းသိမ်းရမည်အခွင့်ကိုမစိုး၏နှင့်ဤပရိသေသည်တန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်၏သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မည်သူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှတ်ရမည်ဟုကောင်းကင်တမန်ဆို၏အငယ်22မှ25ထိုအကြောင်းရာမူကားသာဝရဖျားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမည်အကြောင်းသည်ဗျာဒိတ်တော်အချက်ဟုမူကားကြည့်ရှုလောသူတို့သမီးကညာသည်ပရိသေဆွဲယူ၍သားယောက်ျားကိုဖွားမြင်လက်တန်ထိုသားကိုအီမာနွေလအမည်ဖြင့်မှတ်ရကြလက်တန်ဟုလာသည်အီမာနွေလနှင့်ကငါတို့နှင့်အတူရှိတော်မူသောဘုရားသခင်ဟုဆိုလိုသည်ယောသတ်သည်အိပ်ပျော်ရာမှနိုးလျင်သာဝရဘုရား၏ကောင်းကင်တမန်မှားထားသည့်အတိုင်းပြု၍မိမိခင်မွန်းကိုထိမ့်သိမ့်လေ၏သို့တော်လည်းသားဥကိုမဖွားမိတိုင်အောင်တန်ဝါသမပြုဘဲနေ၏ထိုသားကိုလည်းယေရှုဟူသောအမည်ဖြင့်မှဲ့လေ၏